အချက်တစ်ခုချပြလိုက်တဲ့တထမိုးရဲ့ခင်ပွန်ဟောင်းဆိုင်လွန်မင်္ဂလာပါပရိသတ်ကြီးမြန်မာဆယ်လီဘရီတီလီကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တထမိုးရဲ့ခင်ပွန်ဟောင်းဆိုင်လွန်နဲ့အသက်ဆက်သုံးနှစ်ကျော်တဲ့တပင်မင်းသမီးတင်စားရှယ်ဝင်တို့လက်ထပ်တော်မဲ့အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်သမီးလေးစင်နိုးဝတီတက်ကိုတနာကြတဲ့ပရိသတ်တွေဟာသမီးလေးရဲ့ရှေ့ရေးအတွက်
ตัวนี้เอาการลุล่าคุยสิบาร์จะมาเนี่ยบ้ามาไซโนบ้าอุสุบี ตัวเนี้ยก็ลุล่าคุยสิบาร์จะมาเนี่ยบ้ามาไซโนบ้าอุสุบีตัวเนี้ยเฟซบุ๊กก็มาจีตาพอพิจารณาไปพิจารณ์ตบีเมนต์มีแต่สาเหตุอย่างอินเทอร์วิวแค่เสียงอ่ะเจนเนอร์ยังเจนนาเด็ดเด็ดวะเนาะแล้วข้างในเราอยู่เชฟวิวอ่ะพิจารณาดูค่ะมาอารมณ์อยู่ชาสิดีวะเนาะอารมณ์อยู่ไม่ชิวเนาะตะคู่ก็จ้ารอคุกมีตาจุยอ่ะวะเนาะยังงูมาหนุ่ยทรีเอยังงูเจนนาเลยเจ้าตัวมันล่ะเราใช้บุญยามาสักสัญญาอยู่มาหอบวะเนาะสัก
ဆက်သုံးနေဟုတ်ပါကူကူအကူနဲ့တိခင်တာတော့ကြာပြီနှစ်နှစ်သုံးနှစ်လောက်ရှိပြီလက်တွဲဖြစ်တဲ့အချိန်အားစပြီးနှစ်ယောက်ကချစ်ကြတယ်တယောက်နဲ့တယောက်ကိုလက်ခံဖို့စမ်းသပ်ရှိကြတယ်အဲ့ဒီကနေမှအခုလိုလက်တွဲဖို့အတွက်ဆုံးဖြတ်ခဲ့ကြတာပါအနီးကနေကြီးရဲ့အချိန်မျိုးတွေမှာတာဖာနှစ်ယောက်ဆက်ဆံရေးမှာမိမိကိုအရင်လှုပ်ချင်တယ်လို့လို့ပြစ်ထားတာမျိုးလည်းမဟုတ်ဘူးအရင်တင်းကျပ်ထားတာလည်းမဟုတ်ဘဲအတိနဲ့တတိကိုမျှအောင်လို့ပြောထောင်ပေးထားတာကိုလည်းတွေ့ရတယ်မိမိကအသက်တာငယ်ပေမဲ့ရှင်းချက်တယ်အဲ့ဒီရဲ့ယာရီကအကို့ကိုလေးစားစီပါတယ်။ကိုကူကအရန်ကျင်နာတက်တယ်။လက်ကနိုင်လို့ရွေးချယ်ပြီးသွားမှတော့တခြားစိတ်တွေမရှိပါဘူး။ကိုကူကအရန်ရူတက်တယ်။မထက်ကလည်းလက်ခံပေးလို့ပြောရတယ်။ရေစမ်းရှိလို့လက်တွဲဖြစ်သွားတာပါလို့လည်းပြောပြခဲ့ပါတယ်။ပရိသတ်ကြီးတို့ကရောသူတို့တွေရဲ့သုံးပွင့်ဆိုင်ဇလန်းလေးကိုဘယ်လိုမြင်လဲဆိုတာကောမန့်မှာဖြေပေးခဲ့ကြပါအောင်နော်။ဟုတ်ကဲ့ပါရှင်။ဒီနေ့ရဲ့ဗီဒီယိုလေးကိုအဆုံးထိနားထောင်ပေးခဲ့လို့လည်းကျေးဇူးတင်ပါတယ်။နောက်ပိုင်းတွေမှာလည်းစိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုတင်ဆက်ပေးအောင်ပါမလို့ channel လေးကို like and subscribe နဲ့ share ပြီးတော့အားပေးကြပါအောင်နော်